Makaja First Dalla Maddalena နှစ်ထပ်ချန်ပီယံသမိုင်းတဲ့ပရိသတ်ကြီးမကြသေးမီကပြီးဆုံးသွားတဲ့ UFC 322ဟာတကယ်ကိုသမိုင်းဝင်တဲ့ညတညပါပဲဒီပွဲရဲ့ main event မှာ welterweight 190ပေါင်ချန်ပီယံ Jack Maddalena နဲ့ lightweight 155ပေါင်ချန်ပီယံဟောင်း Islam Makhachev တို့ရင်ဆိုင်ခဲ့ကြပြီး UFC ရဲ့သမိုင်းမှာမှတ်တမ်းသစ်တွေရေးထိုးခဲ့ပါတယ်ဒီနေ့မှာတော့မခါချက်ရဲ့ welterweight ချန်ပီယံခပတ်စိန်ခေါ်မှုနဲ့သူဘလို့ပွဲကိုလွှမ်းမိုးခဲ့နေဆိုတာအသေးစိတ်ဆွေးနွေးပေးသွားမှာဖြစ်ပါတယ်။မစားတဲ့ခင်ကျမတို့ရဲ့ channel ကို like and subscribe လုပ်ဖို့မမေ့ပါနဲ့နော်။ဒီပွဲဟာမခါချက်အတွက်ဝိတ်တန်းပြောင်းပြီးစိန်ခေါ်တဲ့ပွဲဖြစ်တာကြောင့်အားလုံးကစိတ်ဝင်စားခဲ့ကြပါတယ်။ Jack Della Maddalena welterweight မှာထွန်းတောက်လာတဲ့ကျဲပွင့်ထိုးသက်မှုပိုင်းမှာအထူးကောင်းမွန်ပြီးအထူးသဖြင့်သူ့ရဲ့လက်သီးတွဲလုံးတွေကပြင်းထန်ပါတယ်။အစ္စလမ်မခါချက်ကခပ်ပေးရဲ့ခြေအားကိုလိုက်နေပြီးလိုင်းဝက်ကိုလွှမ်းမိုးထားသူကမ္ဘာအကောင်ဆုံးဂရပလာလီထဲမှာပါဝင်ပါတယ်။သူရဲ့နှပန်းနဲ့မြေပြင်ထိန်းချုပ်မှုကပြိုင်ဘက်တိုင်းအတွက်အိမ်မက်ဆိုတကူပါ။ပရိသတ်တီကြားမှာဒဲလာမက်ဒလနာရဲ့ striking ကမခါချက်ရဲ့နှပန်းကိုအနိုင်ယူနိုင်မလား။ဒါမှမဟုတ်မခါချက်ရဲ့ထိန်းချုပ်မှုကပဲအစွမ်းပြမလားဆိုတော့မေးခွန်းထုတ်နေကြပါတယ်။ဒါပေမဲ့ပွဲရဲ့ဖြေကတော့ရှင်းလင်းပြတ်သားခဲ့ပါတယ်။ပွဲစားရနဲ့မခါချက်ကသူ့ရဲ့စီစဉ်ကိုချက်ချင်းကောင်းထည့်ဖော်ခဲ့ပါတယ်။ရောင်းဝမ်းနဲ့ထူမှာမခါချက်ကရက်ပြီးထိုးတမ်းမှုမှာအနှဲငယ်ချင်းချောက်ပြီးနောက်ခြေထောက်ကန်ချက်တွေနဲ့ဒဲလာမက်ဒလနာရဲ့ညာဘက်ခြေထောက်ကိုပြစ်မှတ်ထားခံခဲ့ပါတယ်။ဒီနောက်သူ့ရဲ့ထူအားသာချက်ဖြစ်တဲ့ take down လဲချမှုတွေနဲ့အချိန်ချင်းလွယ်တကူလှုပ်ဆောင်ခဲ့ပါတယ်။ Round 3နဲ့4မှာဒဲလာမက်ဒလနာဟာမခါချက်ရဲ့ထိန်းချုပ်မှုအောက်ကနေလွတ်မြောက်ဖို့အစွမ်းကုန်ကြိုးစားခဲ့ပေမဲ့အောင်မြင်မှုမရရှိခဲ့ပါဘူး။မခါချက်ကမြေပြင်မှာအနီးကပ်ချုပ်ကိုင်ထားပြီး ground and pound တန်းတွေပေးခဲ့ပါတယ်။ဒဲလာမက်ဒလနာရဲ့မျက်နှာဟာအနီရောင်နဲ့ညိုမဲစာပြူလာပါတယ်။ Round 5နောက်ဆုံးပတ်မှာလည်းအချိန်တွေကမပြောင်းလဲပါဘူး။မခါချက်ကထိတ်တောင်းယူပြီးဒဲလာမက်ဒလနာကိုမြေပြင်မှာအပြင်းထန်ဖိအားပေးခဲ့ပါတယ်။ပွဲပြီးကနေမှာတော့ guillotine choke နဲ့ပြီးအောင်လုပ်ဖို့ကြိုးစားခဲ့သေးပေမဲ့ဒဲလာမက်ဒလနာကပွဲပြီးတဲ့အထိခုခံနိုင်ခဲ့ပါတယ်။ငါးချီလုံးမှာမခါချက်ကလုံးဝလွှမ်းမိုးခဲ့ပါတယ်။သူဟာစိတ်တက်ရရောခန္ဓာပိုင်းဆိုင်ရာမှာပါတာလွန်ချောင်းတက်တည်ပြခဲ့ပါတယ်။အဆုံးသတ်မှာတော့ဒိုင်လူကြီးသုံးဦးစလုံးက90-45ဆိုရင်ရမှတ်တူညီစွာနဲ့အစ္စလမ်မခါချက်ကို unanimous decision ဖြင့်အနိုင်ရရှိကြောင်းဆုံးဖြတ်ခဲ့ပါတယ်။ဒီနိုင်ရရှိမှုကြောင့်အစ္စလမ်မခါချက်ဖောင် UFC သမိုင်းတခြားနှစ်ထပ်ချန်ပီယံ 2 division ချန်ပီယံဖြစ်လာတဲ့17ယောက်မြောက်တိုက်ခိုက်ရေးသမားဖြစ်လာခဲ့ပါတယ်။ Lightweight နဲ့ welterweight ချန်ပီယံခပတ်နှစ်ခုကိုတပြိုင်နက်တည်းပိုင်ဆိုင်ခဲ့တာဟာသူ့ရဲ့ကစားသမားဘဝအမြင့်ဆုံးအောင်မြင်မှုပါပဲ။မခါချက်ဖောင်သူဟာကမ္ဘာအကောင်ဆုံးတိုက်ခိုက်ရေးသမားဖြစ်ကြောင်းတန်တရားရှိသူတွေကိုလုံးဝညှင်းဆိုပြခဲ့ပါတယ်။ဒဲလာမက်ဒလနာအတွက်ကတော့သူ့ရဲ့ပထမဆုံးသောချန်ပီယံကာကွယ်ပွဲမှာပဲရှုံးနိမ့်ခဲ့ရပါတယ်။ဒါပေမဲ့သူဟာရှုံးနိမ့်ခြင်းကနေသင်ခန်းစာယူပြီးပိုပြီးတန်မာတဲ့တိုက်ခိုက်ရေးသမားအဖြစ်ပြန်လာလိမ့်မယ်လို့ယုံကြည်ရပါတယ်။ဒါဆိုရင်အစ္စလမ်မခါချက်ဟာနှစ်ထပ်ချန်ပီယံဖြစ်လာပါပြီ။သူရဲ့နောက်ခြေလှမ်းကဘာဖြစ်မလဲ။ welterweight မှာခပတ်ကာကွယ်မလား။ lightweight ကိုပြန်ဆင်းမလားဆိုတော့ပရိသတ်တွေရဲ့အမြင်ကိုသိချင်ပါတယ်။မခါချက်ရဲ့ဒီပွဲကစားပုံကိုဘယ်လိုမြင်လဲဆိုတာနဲ့နောက်ထပ်ဘယ်သူနဲ့ထိုးစီခြင်းလဲဆိုတာ comment မှာရေးပေးခဲ့ကြပါအောင်ရှင်။အချိန်ပေးကြည့်ရှုတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။နောက်ထပ်အားကစားသတင်းနဲ့သုံးသပ်ချက်တွေနဲ့အတူပြန်လာခဲ့ပါမယ်။ See you next time.